အားလုံးမင်္ဂလာပါကျွန်တော်ဝတ်တုံမြန်မင်းပါကျွန်တော်ဒီနေ့မှာတော့ဆရာမင်းလူကွယ်လွန်ခြင်း9နှစ်ပြည့်အထိမ်းအမှတ်အနေနဲ့ဆရာမင်းလူရေးသားခဲ့တဲ့ဦးမင်းလူကောင်းမှုဆိုတဲ့ကဗျာစာစုအစာအုပ်ထဲကကဗျာ၅ဘုတ်ကိုဖတ်ပြတင်ဆက်ပေးချင်ပါတယ်ချစ်လာဟိဝင်ခဲ့လေကွယ်တောခတ်ထားတဲ့တံမဏိတကားကိုလာခောက်တယ်တွယ်လျရတဲ့လက်ချောင်းကလေးတွေရှိတဲ့ပန်းနှုတ်ရောင်လက်သေးကလေးတွေရှိတဲ့ရွှေဝါရောင်မွေးညင်းကလေးတွေရှိတဲ့လက်ကလေးမန်းဒီကလည်းတိလိုက်ပါရဲ့သွေးတွေကိုခဲသွားစေတဲ့အုံနောက်တွေကိုစူဝေလာစေတဲ့လက်ဖျားချေပြားတွေကိုအေးအေးမိစေတဲ့နှလုံးသားကိုချွေးဆိုးလာစေတဲ့သူဟာမင်းရဲ့အမုန်းရဲ့နှစ်ယောက်ပဲရှိတယ်ခုအမုံဟာခီးလွန်နေတယ်ဆိုတော့တကားကိုလာခောက်သူဟာမင်းမဲဖြစ်ရမယ်ဆိုတာဒီကလည်းသိလိုက်ပါရဲ့အချစ်လားဟဲ့ဝင်ခဲ့လေကွယ်နေဇက်ဒေတာနီးနေညကြားမှာတဆက်ကံမဲချတယ်တဒီဂရီနဲ့360ဒီဂရီကြားမှာဒဂရီပဲခြားတယ်စောင်းတဲ့ຫນွေကြားမှာလေတဝေပဲခြားတယ်အပြာနဲ့အစိမ်းကြားမှာအဝါတစ်စက်ပဲခြားတယ်ရှင်ချင်းနဲ့တေချင်းကြားမှာမျက်တောင်တစ်ခတ်ပဲခြားတယ်အချစ်နဲ့အမုံကြားမှာမြင်းတစ်ချောင်းပဲခြားတယ်ဟိုဘက်ကူးဖို့ဆိုတာလွယ်လွယ်ကလေးပါပထမဆုံးရင်ရှိနောက်ဆုံးရင်နောက်မောင်သာပထမဆုံးနဲ့နောက်ဆုံးချစ်သူပါတဲ့ပထမဆုံးဆိုတာအဦးဆုံးလို့ထင်ခဲ့တယ်နောက်ဆုံးဆိုတာနှီးကုန်းလို့ထင်ခဲ့တယ်ပထမဆုံးရဲ့ရှေ့မှာနှီးတန်းဆိုတာတွေနောက်ဆုံးရဲ့နောက်မှာနောက်ဆက်တွဲဆိုတာတွေရှိပါသေးရဲ့လားဆိုတာခုမှသိရပါတော့တယ်တဏှာကြိုက်တဲ့အမိုက်တွေမှာရှက်စရာတွေ့တော့သမှုရိယတနာမက်ကင်စီနဲ့ကုရမဆိုတဲ့တရားတော်ကိုလည်းနာဘူးပါရဲ့မောင်တနာခွင်ခြေစုံဝင်ကစင်ញင်ကင်းစွာပျက်စီးရာဤဆိုတဲ့တိကင်ကုရိယအထကရာကိုလည်းဖတ်ဘူးပါရဲ့၆ခုအာယုံကာမကုံဆန္နပစ္စသမုတ်ဟိတ်ရှုပ်ပြန်အတွင်ပတနာဆိုတဲ့ဗုဒ္ဓရဲ့တရားတော်ကိုလည်းသိပါရဲ့ဒါပေမဲ့ခြေသူကပြုံးပြတဲ့အခါပီတိသောမနတဖြစ်ရတယ်တဏှာဆိုတဲ့ဖန်းစားတတ်သောအရာဟာချစ်စရာတိတ်ကောင်းနေပါလားချစ်သူကမုံတဲ့အခါတောကပရိဒေဝမီတောက်လောင်ရတယ်စိတ်ကိုစိတ်အတိုင်းတိုင်းထားရမယ်ဒုက္ခရကိုဒုက္ခရအတိုင်းထားရမယ်ဆိုတာကိုဘယ်လိုလုပ်စင်ញံလိုက်နာနိုင်ပါမလဲချစ်သူရဲ့နှကန်းစီကကြညိုနဲ့တင်းနဲ့အာဂရင်းနဲ့ကိုရတဲ့အခါကာယအပုပ်ကောင်ဟာဟောက်ရောင်သောရုပ်ဆောင်စွာတုံနှောင်ကသူလှဲ့စားဆိုတာကြီးစရာကလေးကောင်းလိုက်လာပါကလားအရှင်ဖေဟာတပည့်တော်သည်ဇာတိစသောမိစ္ဆတမီတို့လောင်ကျွမ်းရာဤဒုက္ခကဘာကြီး၌ပင်ပရိစ္ဆာသမုပ္ပါဒဘောအရဘဝအတိတ်တို့ဖြစ်၍တဏအချစ်ချစ်တို့ဤဖန်ဆာမှုကိုဆက်လက်ခံစားနေပါရစေဦးဖေဟာအမားပြင်ဆင်ချက်အချစ်ရဲ့ခုချိန်မှာငါမျက်စိကွယ်သွားရင်တိတ်ကောင်းမှာပဲမင်းငါကိုဘယ်တော့မှမဲပြလို့ရတော့မှာမဟုတ်ဘူးခုချိန်မှာငါနားပင်းသွားရင်တိတ်ကောင်းမှာပဲမင်းငါကိုဘယ်တော့မှမုန်းတယ်လို့ပြောလို့ရတော့မှာမဟုတ်ဘူးခုချိန်မှာငါစွန့်အားသွားရင်တိတ်ကောင်းမှာပဲမင်းကိုငါဘယ်တော့မှတောင်းပန်ခါရနေတော့မှာမဟုတ်ဘူးအိုးဒါပေမဲ့မင်းကိုငါမမြင်ရရင်မနေနိုင်ဘူးကွယ်မင်းအတန်ကိုမကြားရရင်မနေနိုင်ဘူးကွယ်မင်းကငါမတောင်းမရရင်